ရှင်စုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အေကမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်19ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကာမဂုဏ်တို့၏အပြစ်ကိုသမုဒ္ဒရာ6ဆင်းနှင့်ဥပမာပြ၍ဟောကြားပုံတရားတော်ဆိုတဲ့အတိုင်းအမှုဝေလို့သုတ်ပြဒီလိုပြောတဲ့ကမာလေးရဲ့တောင်းမူတဲ့တရားကမမြင်သေးဘူးလားတောင်းမူတဲ့တရားမမြင်တော့ငံငူငါတို့မဲတဲ့အခါကျလို့ရှိရင်ငံငူငူဆိုတာမဟုတ်ပါဘူးငံငူလေးကမမြင်သေးတဲ့ကာလငံငူလေးကမမြင်နိုင်လို့ပဲထုတ်သွားတယ်ဆိုတာဓမ္မကြီးမှိုက်တာပေါ့အဲဒီလိုရှုလိုက်တဲ့အခါကျတော့ငံငူကဖြစ်ဖြစ်ကြည့်တာကမှိုက်ဆိုတာကဓမ္မကြီးမှိုက်ကြပါလိမ့်မယ်နော်ငံငူကပါတဲ့ရှုလိုက်တာဒီကောင်ကလည်းမဖြစ်နေတော့ဘုရားကဘာလို့ဘုန်းကြီးပြောတဲ့ဉာဏ်ကလည်းစံ့ကြည့်နေပြီပေါ်တဲ့မှာမလိုက်တော့ပါဘူးလို့ဉာဏ်မရသတ်တူတွေနဲ့နေကြမယ်ဆိုလို့ရှိရင်ဒီနည်းလောကျင်တယ်မလားဘူးဆွမ်းလမ်းတယ်ဆိုတော့အာဟုတ်နေဆိုတော့ခန္ဓာကိုယ်ကငါ့ဥပါဒံကံမှာလို့အဲ့ဒါကြောင့်ဘုန်းကြီးကဉာဏ်ကလည်းဒီလိုလေးသမန်ကြီးကလည်းစာရေးကြီးကလည်းစောင့်ကြည့်နေတော့ဖြတ်ကနေညီကလေးတို့ရဲ့ညီလေးမကိုတခါနဲ့စောင့်နေတဲ့ဓမ္မတွေကချက်ချင်းလိုက်လိုက်ပါရှင်ညာအကျိုးလို့မလိုက်ဖြစ်ပါဘူးဒီမှာမျိုးကမလိုက်ဖြစ်တော့ပါဘူးတခါတည်းတို့ကမလိုက်ဖြစ်တော့ပါဘူးဆိုရင်ဖြင့်ညီနာဘူလိုခြင်းတဲ့ဆွေးလမ်းတဲ့အထုတဲ့ဆိုတဲ့အနာကအကြောင်းတုံးမှုတခါတော့ပေါ်လာတယ်လို့မှတ်သားမယ်နော်ဘာပေါ်လာလဲအနာဂတ်အကြောင်းကိုပြောလာလို့ချင်းအနာဂတ်အကျိုးဆုံးလို့ဆိုတဲ့ဓာတိဆိုတာမရဏဒုက္ခဒုက္ခဆုံးလို့လာမနာမလာဘူးလားလာမနာကြောင့်ပြောကြဘူးလားအဲ့လိုလို့ကြောင့်ဘယ်ရမလဲစောင့်ဒီကလာပြောရလို့အနိစ္စရှိပါဝါသိပ္ပယရှိပါဆိုတဲ့ဥစ္စာဘာတိုင်းမှာမနေတဲ့ခါကျတော့ဥက္ကမမှတ်လိုက်တာနဲ့အခုရှိရပြထားတဲ့ဓမ္မဥပါဒံကံမြပနေတာလို့မှတ်လိုက်ဘယ်လိုမှကြောက်ဘုရားဥပါဒံကံမြတ်လိုက်တော့အကြောင်းကိုသတ်လိုက်တဲ့ဇာတိကရာမရဏဆိုတဲ့အနာဂတ်ဘဝအကျိုးဆုံးကိုလာရဲ့ဒါကြောင့်ဘုရားရှိလို့နော်ဒါကြောင့်သာမန်မရှိတဲ့ပုဂ္ဂိုလ်များအတွက်မှချင်းဩဃာမဖြစ်ကြမှာလိမ့်မလဲလို့တရားဓမ္မတွေကမေးလို့ရှင်ဖြင့်ဒီနေ့စိတ်ဖြစ်တယ်မရှိတဲ့တဲ့လူချင်းတွေစေမံတွေမရရအောင်အထုတ်မယ်ဆိုတဲ့တရားသုံးမျိုးမလာဘူး။ဒါမှမဟုတ်ကျောင်းကိုကအမှားတော့ကျောင်းကအခုကျောင်းတော့လောက်တာကပဲသေဒီကျမ်းနဲ့နိုင်ဇာတိကရာမရဏမလာဘူး။ဇာတိကရာမရဏဘာဖြစ်တာ။အဲ့ဒီဒုက္ခဒုက္ခတွေလာမှဆိုလို့ဘုန်းကြီးကဒါကတော့အရင်ကတော့လို့ရှိရင်ငြိမ့်စိတ်တွေရှိပါအဲ့ဒါစိတ်လေးပါနာမည်ငြိမ့်တော့ပါဘူးဒီမှာအရင်ကတော့တိုက်ဆိုင်လို့ပေါ်လာတာပါအဲ့ဒီအရင်ကတော့တိုက်ဆိုင်လို့ပေါ်လာတာလေးကိုဒီလိုနာမည်ခင်မနဲ့ဒီလိုခင်မနဲ့အနိစ္စလေးလို့မသိခင်လိုက်ပါအနိစ္စနဲ့အနိစ္စသိအောင်လုပ်ပါလို့ဆိုတာအလုတ်တင်တာပဲလို့ဓမ္မကမှတ်လိုက်တယ်မှန်ပါဗျာဒါလုတ်တင်တယ်ဓမ္မကဓမ္မကဒီလိုပြောလို့ပါမင်းကလည်းလူကြတာမယ်။ဘုရားဥပဒေကံလိုက်တာ။ဒီလိုကံလိုက်မှလည်းဗာရိယအမွေရမလဲလို့မျိုးလို့ရှိရင်ဇာတိကရမရမရ။ဗာရိယ။ဇာတိကရမရမရလို့ဆိုတာမသေးကြဘူးလား။ဩော်ဒါချင်းဘုရားဓမ္မတို့ဒီလိုတော့ပြည့်စုံကြလို့ဆိုတာဥစ္စာမျိုးဒီကမကုန်းလိုက်ပါနဲ့လို့ဒါကတော့သိပြလိုက်ကဲ။ဘုရား။ရှင်းလား။ဒါနဲ့ဒီစိတ်ကအဲ့ဒါကအင်္ဂလန်လို့ဆိုတော့ခုဒီရောက်မှခေါ်တာပဲဆိုကြပါလို့။ဒါမျိုးအဲ့လိုစိတ်လေးပါလို့ရမယ်။ထိုင်မှကံကတော့မေမတန်နဲ့ဟောဒုံနဲ့တိုင်းနဲ့အပန်းနဲ့ကြားကြတယ်ဆိုတော့ဒကာဓမ္မကဘာ
မဟုတ်ဘူးဒါနဲ့ဘုရားသုဘတော်ကြီးဆက်နိုင်နေတော့ဒကာမတို့အကြောင်းမင်းကြီးဆက်လိုက်နေတဲ့အတွက်အကျိုးဒုက္ခတွေမရဘူးဆိုအဲ့ဒါဘုရားကုသံဃာတွေကုသံဃာစိတ်ကမှုရမယ်ကုသံဃာဒိဋ္ဌိသတ်ပြီးဒကာလဒိဋ္ဌိသတ်လို့ရှိရင်သောတာပန်ကြီးတယ်လို့မှတ်ပါတဏှာသတ်လို့ရှိရင်ဒကာမမနိုင်တာကြီးတယ်လို့မှတ်ပါဒါကြောင့်သောတာပန်အရင်ကြည်အောင်လို့စိတ်ကံဥပဒနာကိုစပေါ်နေတယ်။ဒီညာသောတာပန်ကြည်အောင်လို့ဗန်ဥပဒနာဟောစိတ်ကံဥပဒနာဟောနေတယ်ဆိုတော့ရှင်းမကြလား။ဘာလို့လဲဆိုတော့စိတ်ကံဥပဒနာဟောပါလိမ့်မယ်ဆိုတော့ဒါငါစားတယ်ဆိုတော့စားတာကဒကာမတွေစားလိုက်ကစားတာကိုခင်ဗျားတို့ကငါစားတောင်းလိုက်တာလို့မထင်ဘူး။ဒါကြောင့်စိတ်တော်မှာစားလို့ပေါ်မှာဒိဋ္ဌိပါလို့ပါ။မာသာကမှမကလေးလို့မာသာလို့မာပြေလို့မိုက်တာဆိုတော့အတ္တမိယကမလာဘူးလား။အဲအတ္တသာလို့ရှိရင်အတ္တမိယလာမှာဆိုတဲ့အတွက်ဘုရားရှင်ဘုရားကြီးကဒုက္ခမှုပါဒနာအရှင်ခိုင်းပါတယ်ဆိုတော့ကျေနပ်ပါလား။ဘယ်ငင်းကဘုရားရဲ့နာမနဲ့ဘုရားဓမ္မလို့ဆိုတော့အိမ်ကမာလာတာဒီရောက်မှရလာနာလာလားမေးမင်းပြီ။ဒါကဒီလိုပါရမှာလေစိတ်ဒုက္ခသာကိုကောင်းဝင်စိတ်သိကြလားအဲ့တော့ပေါ်ရာကိုလိုက်ပါလို့ဆိုတော့ဒကာကုတ္တကဖြစ်စေသံဃာတို့ကဖြစ်စေလိုက်ပြီးရှုလိုက်တဲ့အခါကျတော့ဒီကုတ္တမဲ့ဟာတမ်းပါလာတယ်အကျဉ်းမရှိရပါဘူးဆိုတော့မာနာကိုမကင်းလိုက်လာတဲ့အခါကျတော့ဒါကသောကပရိဒေဝကလည်းနောက်ကလိုက်မလာမလိုက်ဘူးလားလိုက်ရမယ်ရှင်ငါဝိဇ္ဇာသင်္ခါရနဲ့ကွာတွဲပြီးကြလားအနာဂတ်ကျိုးတွေဘယ်မှာမရဘူးလားရတယ်အဲ့လိုရမှာဆိုတဲ့အတွက်ဒကာဓမ္မတွေနောက်ဆုံးခါလေးဖြတ်နေတာဆိုတာကိုကျေကျေနပ်နပ်သဘောကျ။ဘာဖြတ်လဲ။ဒါလည်းငါမျိုးကဒုက္ခမမြင်တော့ဘူးကနောက်ဆုံးခါဘယ်မှာမဖြတ်နိုင်ဘူး။ရှင်းမလား။ညာမျိုးကဒုက္ခမမြင်တော့ဘူးများ။ဟာသူပြရဒုက္ခတိတ်္တာလို့မှတ်ထား။သူပြအူကြီးဘာတိတ်္တာပါလဲ။အဲ့တော့နာရတနာကိုရမှာလဲပြည့်ပြည့်ပြည့်ဓမ္မမှာတော့ဗာရှိသေးဘာမှမပြောဘူးဘုရားကဒုက္ခပဲအဲဒီလိုဒုက္ခသစ္စာကြီးကိုမြင်တာလည်းလဲတာပေါ်ရာဒုက္ခသစ္စာကြီးပဲမှတ်တာဘောရဓမ္မဟူလို့ဆိုတဲ့ဆိုကြအဲဒုက္ခသစ္စာကိုဒုက္ခသစ္စာမှာမက္ခဝိပဿနာရှုလိုက်တော့မက္ခသစ္စာပေါ်လာတယ်ဆိုတော့ရှင်းရပါလားမက္ခသစ္စာပေါ်လာပြန်တယ်မက္ခူဘာလို့ပါလဲမလို့ဆိုတော့ဒါကမှလို့အနာဂတ်ကြောင့်လည်းဆက်တော့ကြောင့်အနာဂတ်ကျိုးတွေလာတဲ့အဲဒီကြောင့်ဒကာမတွေကသဘောနဲ့ဒုက္ခပြီးတဲ့တရားဆိုတာတော့ယုံကြည်ရဘယ်လိုပါလဲသဘောနဲ့ဒုက္ခပြီးတဲ့တရားကျွန်တော်တို့ဒုက္ခအတိုင်းရှိကြနေတာတဲ့ဒီဘောကဒုက္ခသုံးပိုင်းမကောင်းတော့ဘူးလားအဲဒါကြောင့်မကြီးတော့မှမရဘူးဆိုတာတော့ယုံကြည်ရဒီကံကြပါလားဆိုတော့ခင်ဗျားဒီကနေပြီးလေးနည်းနဲ့ပဲခင်ဗျားတို့ကိုတိုက်တွန်းနှိုးဆော်ပြီးဒီကလာကိုယ်ရေကိုပြည့်ကြပါဆိုတော့လည်းတေချာပြောပေးနေတယ်ဆိုတော့ရှင်းညကောင်းဘူးကလည်းကိုယ်ရောပါတယ်အမှဒီကနေပြည့်ကြတယ်လေးတိုက်မိမိကံချမ်းသာကံမိမိလုံးနဲ့ဆက်ကြတော့ကောင်းပြီခင်ဗျားချမ်းသာတဲ့စိတ်ကိုပေါ်ဝဲဘောရကနေလူကြီးချမ်းသာတဲ့စိတ်ကိုချမ်းသာရတဲ့သဘောကြိုက်တဲ့မြတ်တဲ့ကြာဘုရားမှာပြောရအောင်မယ်ဆိုတော့ဘောနုဆိုရင်ကနာဥက္ကလံကံမလာဘူးလေ။အဲ့ဒါကနာမှာဆိုတဲ့အတွက်အနာဂတ်ကြောင့်လည်းလာမှာဆိုတဲ့အတွက်ဥပမာရေသုခလေးပေါ်ရင်ဘာလို့ရလဲ။အဲသုခကဖြစ်ပြေရှိတာကမဲ့သုခကရှိတာကဒီလိုတန်ခါးပြတ်သွားမယ်ဆိုလို့ရှိရင်ဘုရားမှာလေဒီဘက်ကဘောနာကဓမ္မကြီးကဒုက္ခကိုရှိသေးရလား။ဒီရလုံးမှကျမ်းမှမဟုတ်ဘူးဒီကံကဒုက္ခသစ္စာမရှိပါဒကာရမတို့သစ္စာမဟုတ်သမုဒယနဲ့ဒုက္ခကိုခင်ဗျားတို့ဖြတ်ပြီးနေတဲ့အလုပ်ဆိုတာကိုသိသိချာချာမှတ်ပါဒီသမုဒယသမုဒယသစ္စာနောက်လာတာဒုက္ခဒီကုသိုလ်နောက်ကမသိလားလဲဆက်လာတာပါဆိုကြမယ်မသိရင်ကျန်လာမယ်ဆိုတာသိကြဘူးလားဒီနောက်ကဘာမှမဟုတ်ဘူးလားအဲ့ဒါကပါသစ္စာမေဒီကြမ်းနိုင်ငံဟိသတိကရာမရဏမလာဘူးလေအဲ့ဒါရေပါဘုရားဒါကြောင့်ဥပဒေနဲ့ရှိတဲ့ပုဂ္ဂိုလ်များမှာသမှုရိယသစ္စာနဲ့ဒုက္ခသစ္စာပြတ်ပုဂ္ဂမံဘာပြတ်ပါလဲနောက်ကရဟန္တာတွေသိချင်ရမင်းပြနေတယ်ဒီရှိတဲ့ဉာဏ်ကြီးကတဏှာဥပါဒံကံဆိုတဲ့သမှုရိယသုံးခုကိုလာသေးတယ်သမှုရိယဖြစ်ကြောင်းသုံးခုဆိုတယ်နော်
ကျောင်းကုန်းကြီးကမလာတော့ဖြစ်ဖြစ်ကုန်းကြီးဆိုတော့ဇာတိကရာမရဏကိုလာခဲ့ရတယ်။အော်ဒါကြောင့်ဒုက္ခကြောင့်အောင်လောက်တာပါလားဆိုတော့ကျင်းတော့။ဒါကြောင့်ရုပ်တရားမလောက်ပါလို့အားလုံးကိုတိုက်တွန်းရနော်။မလောက်ရင်ဖြင့်တကယ်ဖြစ်ဖို့မဖြစ်ဘူး။ရှင်းလား။ဒါမေးရတယ်။အဲ့ဒါ၆ခုကျင်းရတဲ့၆ခုပြီးတော့ အကျိုးရမှာဒီလိုရယ်ဆိုတာကိုလည်းသိကြပါမယ်။အကျိုးရတဲ့ကတိရေကြတော့တခါတလေမဟုတ်တော့ဘူးနင်းနဲ့ပေါ်တတ်နော်။အဲ့ဒီလောကကိုပေါ်လာလို့ရှိရင်လည်းဒကာဓမ္မတွေပါလို့ပြ။ဒီလိုကြည့်လိုက်လို့ရှိရင်လောကလောကနဲ့သုတ်သွားပြီးဒကာဓမ္မတွေသုတ်သွားပြီးဥပါဒံကံနေလာခဲ့။မမကတော့အမကရောင်းမှုခဲ့နေတယ်။အမကရောင်းသုတ်တော့အမကကြီးလို့လာနေလေ။အော်ဒါဖြင့် လောကလာလဲဖြစ်ဖြစ်ရှုပဲဆိုပြီးကြတာသာရယာကျောင်းမှာရယာကျောင်းကြီးဘယ်လိုမှမပေါ်ဗျာရှင်းကြလားအခုကျောင်းမှာနေတဲ့အခါကျတော့ခန္ဓာကိုယ်ကမင်းဒုက္ခလို့ပေါ်လာတဲ့တော်တော်များရှိတယ်အဲ့ဒါကလည်းဥပမာဟိုပရိသတ်ကြီးကလာစိုက်ပြီးရှုလိုက်တာပေါ့ဒါကဆိုလို့ရှုလိုက်တော့ဒါကတော့ဒေါသကဖြစ်ပြလာရှုတာကဒါကဒေါသကြီးကမကချုံချုံ ချင်းချင်းကြံကြရမှာလို့နောက်ကဆိုတဲ့အဝိဇ္ဇသင်္ခါရလုတ်ပြပေါ်လေ။အဲဒါကမြတ်တခုကငါတို့ပြန်မယ်မြတ်တရားပဲဆိုတာသိကြပါလား။မြတ်တခုကဘာကလဲ။အဲ့ဒါပြန်မယ်မြတ်တရားကိုဘုန်းကြီးတို့ကဓမ္မကြီးမလုတ်ပြပါဘူးဆိုလို့ချင်းခင်ဗျားတို့ပြန်မယ်မြတ်တရားမရှိတဲ့ပုဂ္ဂိုလ်တွေပဲ။ဒီလိုနဲ့မြတ်တဲ့ပုဂ္ဂိုလ်ကဘယ်ရလဲမလား။သဘောလားမလား။ ဥစ္စာမှာဒီကလည်းမပါသေးတော့ဒီနေ့ကတော့ဆင်းနေတာရှိသေးတယ်။ဘာကြောင့်လဲလို့မေးတဲ့အခါကျတော့ဓမ္မကြီးကလည်းနေတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဓမ္မကြီးမလူကပေါ်သေးရဲ့။သူများတို့မှလည်းတဲ့ကံကတိချလိုက်တဲ့အခါကျတော့ဟုတ်တဏှာကြီးထဲမှာမျိုးနေကြတဏှာကြီးကဘုံလုံးနေကြတယ်။တပည့်ရတယ်။တဏှာကြီးကဓမ္မကြီးကိုပြောတယ်ဓမ္မကြီးကပါလေ။တဏှာကြီးထဲမှာဓမ္မကြီးကမျိုးသွားဘာဖြစ်လို့ကြားတ
လည်းရမြောင်းနေတော့မောင်ကံအပြုကြရတယ်ဒါကတော့ဒီမှာရမြောင်းနေတော့အင်းဒီမှာရမြောင်းနေတော့တော်တော်ကြောက်ကြလို့ရှင်ဓမ္မဆိုတဲ့ကံကတော့အဘောကရဝေကဩကဆိုတာတခါတော့ဒီကနာရံဘယ်ပါများလို့လေနောက်ဆုံးရကြတယ်တခါတည်းမြုပ်သွားတာဩကဝိသမောယကာမောကဆိုတော့ဒကာကနာကမြုပ်သွားလို့ဒီလိုရမ်းနေနေရင်ရောက်ပြီးနေတဲ့ကောကောင်းလေးတိုင်းနဲ့ဒီရက်ကောကအာနိကကဒကာကမာကြီးမြုပ်ရအောင်မသေးကြလားဘယ်ကနေကမြို့ဝမြောင်းနေကြလို့ရဒီတော့မြုပ်ကြလို့ရအဲ့တော့ခဏခဏဖြစ်ဖြစ်ကတဏှာတွေကမျောတဏှာဝါရကမျောဖြစ်ပြီးကြတာနောက်ဆုံးကိုမြုပ်နေတဲ့ဇာတ်ကိုတယ်လို့မျောဒီနေ့ပြောပါဗလားဟုတ်ပြီဝိပဿနာရှိတဲ့မဟာကယ်မဲ့လူမဲ့လူပဲသဘောပါကြဝိပဿနာရှိတဲ့မဟာအဲ့တော့ဇာတ်လုံးမှာဘုန်းကြီးကဝိသိနေတဲ့ဥက္ကမောကတရားဖြစ်တော်ဇာတ်ကဘာလိုက်လူမဲ့ကယ်မဲ့လူမဲ့လူဇာတ်ကိုဘုန်းကြီးပြောတာလေဒီလိုအဲ့ဒါကိုသေမိုင်းမှလူကိုရံပြီးတဲ့လူချင်းချင်းခမောကလေအဲ့လေဒီလိုကမြုပ်ပါလိမ့်မယ်လို့ပြောရတယ်။ဘာလဲ။ဘယ်လိုလဲဒီကလား။မြုပ်သွားလို့မဆိုရင်ပြန်ရဘူးလား။အဲ့ဒါကြောင့်ဒီလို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 ဓမ္မကိုလူကြီးနဲ့ဂရုကျင်းနေပါလေ။ခမောကဘာမှပြည့်ဆိုင်တယ်ကလုခာနဲ့ဘဝထဲမှာကြာကားနဲ့ဘဝထဲရောက်နေတယ်။ဒါနဲ့ဒီထဲမှာလင်းညာ။မလိုရဘူးလား။လေကသူလူသားကကျေတော့ရတိုင်းညာတို့ကလည်းမြုပ်ဆိုတမိတ်မလို့ဆိုတော့မဟုတ်ဘူးပေါင်းနေတဲ့ခင်ဗျားတို့ကကိုရင်ကိုရင်နားမလို့ကြလုတ်ပြီးရတော့ကလုတ်ပြီးကြနေတော့ကိုရင်ကောင်းနေမရှိနေတဲ့ခင်ဗျားတို့ကနေရမယ်ဆိုလို့ချင်းချင်းလေသူမြုပ်ပါလိမ့်မယ်ဒီဃာရမရေဆိုလို့ကသဘောပါကြဒါကြဒီဃာရမရေသူတမိတ်မယ်ဒီဟာသဘောပါကြကိုကြည့်ရပါလားအဓိကမှတ်ကြရမယ်ဆိုတော့မဂ္ဂင်၅ပါးမဂ္ဂင်၁၀ပါးကိုဒဂါရမကိုကျင့်နေမယ်တရားသဘောပါရခင်ဗျားတို့ဒေလမ်းကိုသားရတန်းနေရလားသမီးကအပေါ်ကလာတာကိုသားရသမီးကပြစ်ပြီးကဘယ်လိုဟောရလဲကျင့်နေမယ်လို့ခင်ဗျားတို့ပြောကြပါလားဘာလို့လဲခင်ဗျားတို့ဒီ
တခါလေခင်ဗျားလေယခုလည်းနေတဲ့ဘောဝါကြီးဆိုတဲ့ဓမ္မတော်ကြီးကိုလည်းအဲ့ဒီမှာလာခွင့်ပေးလို့ရလားခင်ဗျားလာခွင့်ပေးလို့ရအဲ့တော့ဘောဝါလည်းသူကမလွန်အောင်ကိုလုပ်နေနေတယ်မဲ့ကင်ကရှင်းမလားနောက်ကလေးရမယ်နဲ့ဘယ်လိုမျိုးကိုရဆိုတာတော့သူကမတတ်တော့ဘူးလေဒါပြန်တယ်ဓမ္မကြီးအားကိုးရရရှိပြီမဲ့ကင်ဖြစ်တာပဲရှင်းရလားအားကိုးရရရှိမဲ့ကင်မရှိတော့ဘူးဓမ္မကြီးကျောင်းတော်ကရှင်အဘိယဒါတော့မဟုတ်ဘူးဆိုတော့ကိုယ်မိတ်ရှင်းရှင်းလင်းလင်းသဘောကျပါဘူး။ကောင်းပြီ။ဒါကြောင့်ရာဇမားတို့ဒေါသလာလည်းဖြစ်ဖြစ်ရှိပါနော်။ရှင်းကြမှာတန်ခေအရေးရှိနေဘုရားဘုရားမဟုတ်ကြလား။တရားတရားမဟုတ်ကြလား။သံဃာသံဃာမဟုတ်ကြလားဆိုတော့တန်ခေဝိနည်းကိစ္စလာရင်လည်းပါလို့ကြ။မကြည့်လို့ရှင်နာရယဝိနည်းကိစ္စဆိုတာကဥက္ကမအဝိဇ္ဇာကိုမှတ်လိုက်ကြမှာ။အဝိဇ္ဇာကိစ္စကသံဃာကိစ္စကအဲနဲ့ဝိရိယဘောကူးသွားတယ်ဗျာ။ဒါကြောင့်ဝိတိစ္ဆာဆိုတော့ငဝလာရင်လည်းပါလို့ရမယ်။ဥဒိစ္ဆာဆိုတော့ကြားနိုင်တဲ့စိတ်လုံးလာရင်။အဲဒါနဲ့တန်ရရှိလို့ဖြစ်တန်ရရှိတဲ့စိတ်လုံးလုံးနဲ့ပေါ်လာလဲအိစ္ဆာဘောလို့သာရှိ။သဘောကျလား။ကြားနိုင်တဲ့စိတ်လုံးလာရင်လည်းအိစ္ဆာလည်းဝိတိယလည်းရှိပါဆိုတော့ဓမ္မတို့ငဝကံဝစိတ်ကံဝစိတ်ကံတို့ဒကာများရှိဆိုတဲ့အတိုင်းဘုရားမူပါဒနာမှာဘုရားံသွားတယ်ဆိုတာသိကြပါလားဒါကြောင့်ဒကာဓမ္မတို့အတွဲဧည့်တယ်လေရှုကြပလားလို့မေးလိုက်ပါတယ်ဒါကြောင့်သံလောဘဆိုတော့မလိုချင်တဲ့စိတ်စိတ်ကဘာမှမလိုချင်ဘူးဆိုရင်မလိုချင်တဲ့ရမနေနဲ့မလိုချင်တဲ့စိတ်လည်းပါလို့ရမယ်မေတ္တာပို့လိုက်ဆိုမလိုချင်တဲ့နောက်ဆုံးကိုပါလို့ရမယ်ဒီအာရုံလိုက်ဆိုတော့ဒုက္ခရှိပါဆိုတဲ့ရင်နဲ့ဒကာဓမ္မတို့ပေါ်လာသမားလောကနာမှာပေါ်ပါစိတ်ကိုပဲဖြစ်ဖြစ်ရှိရပါလိမ့်မယ်။ရှင်းရလား?ဘယ်ရှိကြမှာပဲ။ပေါ်ပါစိတ်ကိုဖြစ်ဖြစ်ရှိရလိမ့်မယ်ဆိုတာသိကြပါလား။ဘာမှမရှိတော့ဘူး။အရောကအရောကလည်းမရှိတော့ဘူးဆိုလို့ဖြင့်ဒကာတော်မလေး။သမားတော်မှာသစ္စာစိတ်ကလေးရှိပါတယ်လို့မှတ်ရမှာ။ဘာရှိတယ်။သစ္စာစိတ်ကလေးရှိတယ်။သမားတို့ဘုံတန်းနေနဲ့လုံးမသေးရအောင်။ဒါကြောင့်သင်္ခါရကိုစောင့်နေတဲ့လူလေးခြင်းနဲ့ထုတ်တဲ့စိတ်ကမရှိဘူး။လူလေးအကျဉ်းချုပ်ထုတ်တဲ့စိတ်ကအဲလိုရှိမှုကရာဓမတွေသက်ဆောင်စိတ်ကိုမှတ်ရချင်မှာ။အင်းတွေစိတ်လူလေးတွေကပြောကြတယ်ခင်ဗျာ။အဲ့ဒါကိုထုတ်ထုတ်ပေါ်နေဆောင့်လို့တဲ့စိတ်ကလေးကတော့တန်းပြီးဉာဏ်နဲ့မှန်းပြီးကြလား။ဟောသူ့ဘောလို့လူကြက်လာတာပဲဆိုပြီးကြလား။သူ့မှန်းပြီးတော့ရာဓမတွေထုတ်တဲ့ရှိပြပါ။သဘောကျလား။ဒီလိုဒီကလေးကသူကပြောရှိတာကမှတ်သားဖြစ်တယ်။မင်းတို့ကလည်းဗျာဘာစိတ်ကိုစိတ်လို့လာလဲမင်းတို့ပြင်ထားလိုက်တာနဲ့ဒီပုဂ္ဂိုလ်ကိုလည်းပါလို့ရအမြဲတမ်းသိလိုက်တဲ့ခါကျလို့ရှင်ခြင်းဝင်ကြကြကြည့်ကြည့်ရအောင်လို့ဆိုတော့ပြိဿမှုကကြီးကလာရဲအဲ့တော့အခုပြောလိုက်တာလဲတော်တော်ဆုံးပါပြီဒကာဓမ္မတွေကလည်းပေါ်ရစိတ်တွေအကုန်လုံးရှိပါတော့စိတ်တွေရှိပါတော့ဆိုတာချင်းခြေခြင်းမှာသဘောကျဒါမင်းပြနေတာလို့မှတ်လိုက်ကြမှာနော်ဘာပြောနေတာလဲမင်းပြနေတာတဲ့စိတ်တမှုပါဒနာမင်းပြနေတာဆိုတာသိကြကြတော့လေတဲ့နဲ့ဓမ္မတွေဟောဒီစိတ်တမှုပါဒနာရှိရင်ဘာပြောနေရပါလိမ့်မလို့ဆိုတော့ဒါရင်အနိစ္စတရားရှိလိုက်ကဖြစ်ပြပြီပဲဆိုတော့အနိစ္စလားအနိစ္စလားဒါကမိစ္ဆာဒိဋ္ဌိဆိုတာကွာကွာတပည့်ကကွာကွာပါမိစ္ဆာဒိဋ္ဌိကွာကွာလို့ဆိုလို့ရှိရင်ဒီနေ့ဒကာဓမ္မတို့ကအတ္တဒိဋ္ဌိတော့မကွာဘူးလားဒီနောက်ကလည်းသင်လို့အဲမိစ္ဆာဒိဋ္ဌိကိုအတ္တဒိဋ္ဌိလို့ဆိုတော့ဒိဋ္ဌိရဲ့အကုန်ကျုပ်ကိုရှင်းရင်ဖြစ်တဲ့ရှင်းလို့ဒိဋ္ဌိကျုပ်ကိုရှင်းရင်သောတာပန်ဒီလိုလို့မှတ်လိုက်ကြပါဒုက္ခလုံးဘဒ္ဒလံဒီရင်ဒုက္ခလုံးသာဆွေးရမယ်ဆိုတာဒီလိုဆက်ရမှာပါဘဒ္ဒလံဒီရင်ဒါဖြင့်ဘုရားဓမ္မရဲ့ယနေ့ကစပြီးမှတ်တာတော့စိတ်ဓာတ်ဥပဒနာကျက်ကျက်ရှိကြဘဒ္ဒလံဒီရောနော်ဘဒ္ဒလံဒီရောလည်းဘာသာကံကံဒီရင်တော့ဘယ်နှမ်းလာဘဒ္ဒလံဒီရောလည်းဘာသာကံကံဒီရင်တော့လန့်တယ်လို့ကျော်တယ်လို့မရဥဒ္ဒရာဒေဇာကအဲ့ဒါကြောင့်သောတာပန်ဒီခြင်းစိတ်ကံဥပါဒနာရှိပါဘောကြသောတာပန်ဒီခြင်းအဘောဓိဝါလက်ခဏဘဒိစ္ပါလက်ခဏစိတ်ကံဥပါဒနာရှိပါဆိုတော့ဩော်ဒါဖြင့်
现在这个比较好下来的，不像我们那里的，收入来的也比较多呀，嗯，收入来的比较多呀，就是嘛，也都想嘛，不像我们那里，今年我们嘛，不看过哪年的了，我现在来是怎么样的了？好了，咱别说不，咱们说不了。我用不了，我用不了，这个什么来来来，他我刚用的这个啊，出来我肯定都不开呢，都开。你不要垃圾都在那来呀，别看见了新鲜，都是家里来的，都用的吃的了，自己用的吃的了。啊，我到时候刚这样，我吃的了，是的，都是给客户分的那家。哎，我那么开心了，是老板，什么呢？主要是别看了，俺们能吃得了，现在就不给他做了吧。过去都给他吧，别他妈的玩了。那就别看了，妈妈不管，行吗？完了吗？过去都别看了，那就别看了，妈妈不管，主要是你俩在这里，那就不要再看。Okay, go to the house. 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 Go to俺们谁家没把他买出来玩玩的？我这都都能看到，我也没抓我妈妈的人嘛。那这一这一家的，我这个这家的钱没花的，是吧？老金那这个来了是，俺老金那这个去不去来接他？那个叫那钱呢？那个你去来那家，别去来那家，你去来了，别去来了。
တို့ကလည်းစိတ်ကောင်းတာဘယ်တော့ကြဲတရားဓမ္မအဲသူတို့ကမှဒီလိုနားကြလာမယ်ဒါသူ့ရင်မှာလာမယ်သူ့ရင်မှာလာတယ်သူ့ရင်လုံးရဲ့ခေါင်းကလာတယ်ရှင်းလားဒီပေါ်ဒီလိုနားလို့ခင်ဗျားပြောလိုက်ပါတယ်အဲ့ဒါကိုကိုယ်ကလည်းလုံးရဲ့နားလာတာကိုနောက်ကနေကြည့်ကြက်ခတ်တဲ့မဲ့ကဘုံမှာမဲ့ကနားပိုင်းနဲ့အကျိုးကဖတ်နေလို့ရှိရင်ဒီနေ့တရားဓမ္မကိုမင်းများပညာအိမ်တော်ရင်ရပါမယ်သင်ကျင့်ရင်လည်းရပါတယ်သမင်းကျင့်ရင်လည်းရပါတယ်အဆုံးရပါတယ်ရောင်းရဝယ်ရင်လည်းရနိုင်ပါတယ်ဆိုတာသဘောကျအကျိုးကဖတ်နေနော်ဒါကြည့်ပါလေဆိုတော့ရှိသေးလားမရှိသေးလားဟုတ်ကဲ့ပါလို့ပါပါလားနောက်ကတရားဓမ္မကိုရှိမရှိကြက်ခတ်ပါနော်ကျုပ်ကိုနင့်နေကြက်ခတ်ပါဘလို့မကြဘုရားနည်းနည်းခဲကြတော့စိတ်ကမရှိဘူးပြောတာပဲမိကမရှိမှန်းသိတာရပဲစိတ်ကမိကဒါပြန်မရှိတာဒုက္ခဒုက္ခသူတို့ကဘယ်လိုကမ်းမှုရှိကြလဲမရှိတာဒုက္ခဒုက္ခအပြည့်ခတ်တာလားဒါရမရတာကဘာမှအကျမခတ်တဲ့ပုဂ္ဂိုလ်မရတာကိုယ်ကမရတာဟောဒါပြန်ရှင်းတ်ပြီဒကာရမကိုဒီကပါလို့ဒီကလူတရားပေးပြီးနော်အဲ့တော့ဘုရားကြီးကိုကြံပေးကြတာကဒကာရမကိုဆက်ကြပါလို့ဆိုတော့ဒီလိုပြင်းရမှာပဲခွန်မောင်တို့ဒကာဖြစ်တယ်နော်ဒီကံကဝိသဗုဏ္ဏဝိသပရမိတ်ကနေမေးလိုက်နော်ပမာဏရာကိုပြန်ပြောပါတယ်ဒကာရမလည်းဒီလိုပြုတ်သုံးလို့ဒီကံကလူလူပံရောက်ရင်မဆုံးပဲနဲ့နိဗ္ဗာန်ရနိုင်ပါမလားလို့ဘုရားပြပိုက်တာမမေ့ပါဘူးဆုံးဘုရားကလည်းဘယ်နဲ့မေ့ပါလဲဘုရားကလည်းမပြောပါလဲမရနိုင်ဘူးဘုရားကပါတယ်လေဟုတ်တယ်ဘယ်လိုရမလဲဘုရားမလို့ကဒီလိုကလေးကိုဒီကလေးလေးကတော့သက်သက်ကလေးကိုပုတ်ခံလာလို့ကိုရှင်မင်းကိုသိုးမင်းကိုအားထုတ်မယ်ဆိုရင်ရပါမယ်။ဒါကလူကိုလူကလူကရရကအမှန်ကားကိုပြောတာပါပဲ။သဘောကျတယ်။အဲ့ဒါဒီကမ္ဘာမှာယူခဲ့တဲ့ဗျာဒနာကံကဆရာမတို့ရဘူးလား။အဲ့ဒါကိုရှင်မင်းဆွဲလမ်းမယ်အားထုတ်နေမယ်ဆိုလို့ရှိရင်လူဟာလူကံလို့ဆိုတော့သုံးလို့စွန့်လေ။မဟုတ်တော့မရနိုင်ပါဘူး။မရဘူးလေဒီကိစ္စကလည်းဆိုဇာတိကရမရဏလည်းရမယ်မဲ့ကမရဘူးဘာရမလဲလူသားလူဟာလူကံရဆိုမဆုံးမဲနဲ့နေကြလို့ရှိတယ်ဒါကမှလည်းဘာရမလဲရှင်းပြတယ်ဒါကလူလူကိုယ်ကိုယ်လူကိုယ်ကိုယ်ခန္ဓာကိုယ်ကိုခင်နေဆွဲလမ်းနေကိုအားထုတ်တယ်ဆိုတော့တန်းနေတာသုံးမလာဘူးလားရှင်းမလားလူဟာလူကံရဆိုမကြံရဲနဲ့မုတ်ကံရပါမလားဆိုတော့ဘုရားကဟောတာရမယ်တဲ့မရနိုင်ဘူးကြ။ဇာတိကရမရတာရမယ်။မုတ်ကံတော့သဘောပါကြ။ဒီဟာရူကံလည်းကိုမကြံရဲနဲ့မုတ်ကံလို့ဘုရားကအများကြီးမပြောကြရဘူး။ဒီပုဂ္ဂန္နာဟောတာကဘာဓမ္မရဲ့ခန္ဓာပုဂ္ဂန္နာလူပဲ။သဘောကြ။ဘုရားပုဂ္ဂန္နာဆိုတော့လူလည်းမကြံဘူးလား။ပရမဂါဇုကံကဝိညာဉ်နဲ့ခန္ဓာပေါ့ဗျာ။လူကြီးကြီးပုဂ္ဂိုလ်ကြီးကိုခင်းနေရတာကြားလို့ရှိရင်တဏှာဥပါဒံခံလာမလား။ဒါကခန္ဓာဥပါဒံဆုံးမဆုံး။ခန္ဓာဥပါဒံဆုံးတော့ကြောင့်နိဗ္ဗာန်ကြားပါမလားဆိုတော့ဘုရားကလည်း။ဒါကလူရမှာနိဗ္ဗာန်မရတော့ဘာရမှာလဲဆိုတော့ဒီလိုကြည့်လိုက်။ဘောဟိ။မောလူလား။ဘာရမလဲ။ဒါကဘုရားဓမ္မကဒီလိုလို့ကြားလူဝိပါယောရှင်သိနေတော့ရှင်ဟုတ်တယ်လို့မလာလို့ရှင်ဒီလိုလူကလာပါမလာပါဘူးဒါကဒီလိုလို့လိုက်တာပေါ့တရားဓမ္မပေါ်လို့ဆိုလို့ဘောရက်ဆိုရလူပါလေလူကံဘောရက်ဆိုကသဘောကျလားသမုဒိသက္ကံကိုရောက်ပြောတာဒီအားလုံးကိုသူ့ကိုရှိလိုက်တဲ့အခါကျတော့တရားဓမ္မကမတ်တော်မလားဘူးခုနကကနာဥပ္ပါဒံကံဆိုတော့လူကံနဲ့လာပြီလူပါယောရှင်မလာတဲ့ဇာတိကမရဏမတ်ဆိုကြတာဒါကလူဟာလူကံရောခြင်းရှိရင်တော့မရတာမဟုတ်လို့ကိုယ့်စိတ်ကိုတက်ဆိုင်ရရမယ်။ဘာကြကိုယ့်စိတ်ကိုကိုယ့်စိတ်ကိုတက်ဆိုင်ရရမယ်ဆိုတာသိကြပါလား။ကောင်းလို့ရတာကဒီကိုယ်ကသုံးရကြည့်ပြီးပြိဿမျိုးကနေရှင်းပြီးပြောလိုက်တဲ့အတွက်ဘယ်လိုလုပ်ရမလဲဒီကျူးကျူးနားနဲ့သဘောကျတယ်။ကြည့်လိုက်တော့သမားကလာလေရ။မလာတော့ပါဘူး။မေတ္တာညမဒီဝါဒိကရမရဏလာရဲ့ဝါဒိသုဒ္ဓါကဆိုရင်ဒရာသုဒ္ဓမရဏသု
ဒီကောင်ကလည်းဘာကြောင်လဲဘယ်လိုလုပ်ဒီနေရတာမ
ဒီကနေ့ကတော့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